ကာကွယ်ရေးဦးစီးချုပ်ဘူဂျုံမူကြီးမင်းအောင်လှိုင်အားမနေ့ကစစ်တွေမြို့မှာရမင်းရဖရီနိုင်ငံရေးပါတီခေါင်းဆောင်တွေအပြင်ရခိုင်ပြည်နယ်အစိုးရတာဝန်ရှိသူတွေနဲ့တွေ့ဆုံစကားပြောခဲ့တာပါဘူဂျုံမူကြီးမင်းအောင်လှိုင်အားအသွင်ကူးပြောင်းနေတဲ့မြန်မာနိုင်ငံမှာစစ်မှန်တဲ့ဒီမိုကရေစီလမ်းကြောင်းပေါ်ရောက်ဖို့အတွက်တက်မတော်အနေနဲ့ပံ့ပိုးကူညီနေတယ်လို့သူ့ရဲ့မိန့်ခွန်းမှာထည့်သွင်းပြောကြားခဲ့ပါတယ်ကျွန်တော်ရဲ့လူသားချင်းထိခိုက်ရှိတဲ့ဒီမိုကရေစီလမ်းကတကယ်ဖြစ်ချင်တာဒီ population မှာကျွန်တော်ပရောဂျက်ကိုထုတ်ပြခြင်းဖြစ်ပါတယ်ဒီလိုရှိမှာကျွန်တော်နှုတ်နဲ့ဒါဒီဒီမှာပရောဂျက်ကိုထုတ်ပြခြင်းဖြစ်တယ်ကျွန်တော်ဘယ်မှာမှမပြောအမေခွန်းနဲ့လာတော့ကျွန်တော်ပြောထည့်ပြခံပြောလို့ဒါနဲ့လူလူတွေတော့ပြောတာတော့ဒါဒါပရောဂျက်အချိန်မှာကျွန်တော်တကယ်လို့ဒီမိုကရေစီလမ်းကိုတောင်းချင်တယ်ဖြစ်ချင်နိုင်ငံတော်ကနေရေမောင်းတိုင်းပြီးတော့မှတာရတဲ့တိုင်းပြည်ပြည်ထောင်စုကြီးဖြစ်ချင်တယ်ဒီလိုကျွန်တော်တို့ကရအောင်မရရအောင်ကျွန်တော်ဒီလမ်းကြောင်းပေါ်မှာရအောင်ထိန်းချုပ်ပြီးတင်ပေးနေတယ်ဒါအပြင်ဘူဂျုံမွန်ကြီးမင်းအောင်လှိုင်ဟာတိုင်းပြည်တိုးတက်ရေးကိုသာရှေ့တန်းတင်ဖို့လိုကြောင်းပြောခဲ့သလိုမြန်မာနိုင်ငံဟာတိုင်းရင်းသားပေါင်းစုံနေထိုင်တဲ့အင်ကြီးတိန်နဲ့တူရောက်နှိုင်းချင်ခဲ့ပြီးအဲ့ဒီအင်သာယာဖို့အတွက်မိသားစုဝင်တွေအားလုံးညီညွတ်ဖို့လိုအပ်တယ်လို့ပြောခဲ့ပါတယ်ကာကွယ်ရေးဦးစီးချုပ်တို့အနေနဲ့တက်မတော်ရဲ့သဘောထားကိုအခုလိုပွင့်ပွင့်လင်းလင်းထုတ်ဖို့ပြောကြားလိုက်တဲ့အတွက်တက်ပိုင်းဆိုင်ရာနဲ့အရက်ဘက်ဆိုင်ရာဆက်ဆံရေးပုံမကောင်းမွန်လာဖို့မျှော်လင့်နေလို့တွစ်ဆွန်ပွဲကိုတက်ရောက်ခဲ့တဲ့ရခိုင်တိုင်းရင်းသားတိုးတက်ရေးပါတီ RNDP ဥက္ကဋ္ဌဒေါက်တာအေးမောင်ကပြောပါတယ်ဒီမိုကရေစီလမ်းကြောင်းအတွက်တက်မတော်နဲ့ပတ်သက်တဲ့ခန္ဓာကိုပုံမလင်းချပြပြီးပြီအဲဒါကြောင့်တက်ပိုင်းဆိုင်ရာနဲ့ရက်ဘက်ဆိုင်ရာဆက်ဆံရေးတွေပုံကောင်းမွန်လာဖို့ရှိပါတယ်ဒါအပြင်တက်မတော်ကာကွယ်ရေးဦးစီးချုပ်ဘူဂျုံမုံကြီးမင်းအောင်လှိုင်ပြောသွားတဲ့စကားတွေထဲမှာရခိုင်ရင်းနဲ့ပတ်သက်တဲ့ကိစ္စရပ်တွေမပါရှိပေမဲ့တိုင်းရင်းသားတွေရဲ့လုံခြုံရေးကိုအလေးထားပြောသွားတာတွေ့ရတဲ့အတွက်ကျိုးဆိုရမှာဖြစ်တယ်လို့တွစ်ဆွန်ဘွဲကိုတက်ရောက်ခဲ့တဲ့စစ်တွေမျိုးကန်ရမင်းရဖတူဖြစ်တဲ့ဦးတန်းထွန်းကပြောပါတယ်ဒီဘုဂျုံမူကြီးမင်းအောင်လှိုင်ဟာဘုချွေဖက်ဖက်ကင်းလို့တက်ညီထားမှာရှိနေတဲ့အတွက်ကြောင့်သူပြောတဲ့စကားတွေထဲမှာဟိုတက်မတော်ရဲ့အခန်းကဏ္ဍကိုပဲဦးစားပြီးပြောတော့ပါတယ်ဒါပေမဲ့တိုင်းရင်းသားတွေရဲ့လုံခြုံရေးကိုတာဝန်ယူခြင်းနဲ့စကားတွေပေါ်လာလို့ဒီပါလေအဲ့ဒီချက်ကိုတော့မနေ့ကရခိုင်ဒေသခံတွေနဲ့တွေ့ဆုံပွဲမှာတက်မတော်ကာကွယ်ရေးဦးစီးချုပ်ဘူဂျုံမူကြီးမင်းအောင်လှိုင်ပါဝင်အလှူရှင်တွေကရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်ရေးအတွက်ရည်ရွယ်ပြီးငွေကျပ်သိန်းပေါင်း 8,600 ကျော်ကိုရခိုင်ပြည်နယ်အစိုးရကိုပေးအပ်လှူဒန်းခဲ့ကြပါတယ်ခင်ဗျာ